ချစ်တင်နေနေအားလည်းကောင်းလေချစ်ပေါ်တယ်ပေါ့နော်လောလောဆယ်သူနဲ့ချစ်ဖို့ကိုလေအားနည်းနည်းစူးစမ်းနေတယ်ပြောမယ်တအားကိုလိုက်ချစ်တာသူကကိုလည်းရမ်းချစ်တယ်ဒါပေမဲ့နောက်တစ်ယောက်လည်းရမ်းချစ်တယ်နောက်တစ်ယောက်လည်းရမ်းချစ်တယ်ချစ်အောင်ပါပဲကြာပြီကြာနေပြီဒီလာစရရပါဘူးဟုတ်ကဲ့ပါဒါကနေ့ကျတော့ပြည့်မြောက်ဆုံးပါသူနဲ့ကြောင်လာလားပထမဆုံးပဲပထမဆုံးပဲဟုတ်ဟုတ်ဒါအတွဲဖက်လည်းချူစက်လာဆိုတော့ဇလန်းကလည်းရန်ကောင်းနေဒါမှမဟုတ်အခုပြရတဲ့ကန်သောင်းနေပေါ့ကန်သောင်းပေါ့လို့ဆုံးချင်နေရတော့ရမ်းကြရပါတော့အာတခါမှမဆုံးတရားပါဆိုတော့လည်းတော့ batch ကတခုတည်းဆိုတော့တကယ်ချင်းတောင်ကတခါမှမဆုံးဝင်ဆုံးချင်နေဆုံးချင်နေပြောနေတာခုမှပဲဆုံးတာပေါ့တယောက်ကိုဒါ5 5 6ပါလောက်ရိုက်ပြီးွားရပေါ့နော်ဒါမဲ့ခုမှဆုံးသွားတာပေါ့ကျွန်တော်တို့ကတင်တဲ့တက်ထုံးကလည်းဟိုယောက်ျားလေးမိန်းကလေးသူနဲ့ကျွန်တော်နဲ့တေချာလောက်ကြရပါတော့တေချာဟိုဟို training နေပေးလို့ရှိရင်လည်းတေချာအာယုံဆိုင်ခဲ့ကြရပါတော့ဆိုတော့ပြီးရဲ့အချိန်မှာရိုက်ချင်တယ်ဒါပေမဲ့နှစ်အောင်လုံးကအဲ့အစမှာအစ်တစ်တွေဆိုတော့မတွဲဖြစ်ကြဘူးပေါ့နော်ဒါပေမဲ့အခုအချိန်မှာတော့ဒါနှစ်ယောက်စပြီးတော့တေချာဆုံးမယ်ဆိုတော့ပျော့တာပေါ့ဟုတ်ကဲ့ပါအဲ့ဒါကျွန်တော်ကာရိုက်တာနဲ့တာပြီးတော့ဟုတ်အဟို character တော့အရင်ကနေတော့မတူဘူးပေါ့နော်နည်းနည်း तू ကဟိုအချစ်တွေနည်းနည်းရတဲ့ကောင်လေးအချစ်ပေါ်တယ်ပေါ့နော်လောလောဆယ်သူနဲ့ချစ်ဖို့ကိုလေအားနည်းနည်းစူးစမ်းနေနှစ်ယောက်ကကြောက်တငယ်ချင်းနေနေအများကြီးတိုင်းမင်မော်တိုင်းမင်မဖြစ်နေရတယ်တခုဘယ်ကိစ္စမဆို same batch ဖြစ်နေရလဲပါတော့တခုခုဆိုရင်နန်းအိမ်ပါညာဖုန်းဆက်သူကလည်းဖုန်းနေအများနဲ့ဆက်ပြီးပြောနေကြတငယ်ပြင်မှလည်းအရန်ခင်ကြတော့အဓိကပို့ဆိုတာရိုလိုခုနကပဲပြောနေရိုလိုလူသူနဲ့နှစ်ယောက်အဲ့လိုရိုးတဲ့အခိုင်ကြရဘယ်လိုများဟိုဟာဖြစ်မလဲမသိဘူးတော့ဒါပေမဲ့အဲ့ဒါတော့မရရသေးဘူးကော။ဒီကသူပြောနေတာချစ်တဲ့စိတ်သူလိုများဟိုတငယ်ချင်းအနေနဲ့တော့ချစ်ပါတငယ်ချင်းနဲ့ခင်နေချစ်နေဒါပေမဲ့လေဟိုလိုမျိုးဟိုတဏှာနဲ့ချစ်ဖို့ကြတော့ပြန်စင်းစားယူရတယ်သိရမလား။ဟုတ်ဟုတ်နည်းနည်းပြောပြပါအရင်ကတည်းကတော့ပွဲတဲ့ခိုင်တယ်လို့ကြားလာတယ်။ဟုတ်ကဲ့ဟုတ်ဟုတ်ဒီတဲမှာတော့တစ်ခါမှလည်းမရိုက်ဘူးเนาะဒီ character ကကိုယ့်အတွက်လည်းအရန်ဟိုအဲ့လို challenging ဖြစ်တယ်။တစ်ခါမှလည်းမရိုက်ဘူးကိုလည်းစိတ်ပူရယ်ပေါ့เนาะစိတ်ပူရယ်ဆိုတာ creator ရဲ့ feedback ကဘယ်လိုလာမလဲမသိတော့လေ။အဓိကသူနဲ့ဆိုလည်းတော်တော်သူ့တော်မှာခုနကပဲပြောနေတငယ်ချင်းကမှလည်းရိုက်ရအဲ့လိုပထမဆုံးသူကြီးဇလန်းသဘောရပါเนาะကိုနဲ့သူနဲ့စင်းနေဆိုသူ့ကိုကိုကလုံးဝခေါင်းထဲမှာဘာစိတ်မှမရှိတဲ့အတိုင်းနဲ့ဟိုကြည်တာရဆာအဲ့လိုကြည်ရမှာပါ။ကိုကကြည်လိုက်တယ်သူရင်းနေပြီးသားဖြစ်နေတာ။အဲ့ဟာလေးပေါ့เนาะအဲ့လိုလေးတော့ตีถ่ายอ่ะตู่เราပြောเลยงาเนี่ยជីไล่ตาเนี่ยโหลยังโหยินดีไอ้ปုံสันผิดๆเนี่ยอ่ะโหลมันแน่แผ่อ่ะมาอ่ะยินดีอ่ะជីบ่เอาล่ะเนี่ยก็ไอ้มาน่ะตัวเป็ดกูตะลาเลยคุณน่ะตัดเลยทีมาเจ้าเนี่ยเนเปรี้တော့ตะกะเปียวนี่ไม่ตอบเลยนะบาลีชูโกนะအမဒါဇလန်းကလည်းအရန်ဝတ္ထုကလည်းနာမည်ကြီးဝတ္ထုပေါ့နော်အရင်တော့ကလည်းအာ၃ကားလောက်ရိုက်ထားတယ်ဆိုတော့တော်တော်များလည်းသိကြပါတယ်ဒီထဲမှာဆိုနန်းနန်းရဲ့နေရာကတက်တက်ဆိုရဲနေရာပေါ့နော်တက်တက်ဆိုရဲနေရာဆိုအလက်တယောက်ဖြစ်မှာပေါ့နော်သူကအများကြီးယူပါဆိုအဲ့ဒီ၃ယောက်ဆိုပေါ့နော်အရှိမလည်းဒါဟိုတကယ်ကိုရှေ့ကဝိုင်းပြုတ်ဆောင်နေလဲဒါတကယ်ကိုပောက်ခဲတဲ့ကားပေါ့နော်ဆိုတော့ကား character ကတော့တော်တော်များများတော့တည်ပြီးသားပေါ့နော်ဒါပေမဲ့ကျွန်တော်တို့နဲ့ကြတော့ပြန်ပြီးပြိသက်တရားလည်းပြန်မြင်ချင်တယ်ဆိုတော့ပို့ပြီးတော့အရှိမဒါကိုဝိုင်းရင်တေးဥဆောင်ကြီးတေးဥဆောင်ကြီးဟာအရသာမပြောင်းကျွန်တော်တို့ကတော့ပို့ပြီးအားဆိုင်ရတာပေါ့နော်ဟုတ်ဒါအရှိမကလည်းအောင်မြင်ခဲ့တဲ့ဒါဗီဒီယိုနေနဲ့လည်းအောင်ခံတယ်တော့အခြားသင်သားတွေလည်းလည်းချင်းသင်သားတွေကလည်းအားတိုင်းကပြတ်ကဖဲကတော့ဆိုတော့ဘလောက်ကြီးရောတာဝန်ကြီးတယ်တို့ကချွတ်ချထွက်ချွတ်ချလည်းရှင်းကြည့်ကြပါဟုတ်တယ်ဟုတ်တယ်ဟောတာဝန်ကြီးရတာဝန်ကြီးတာဆိုတော့အရှိမစကားရင်းရပေါ့နော်ပောက်ခဲ့တဲ့ကားတွေကသူ့အရသာနဲ့သူရှိပြီးသားဆိုတော့အဲကျွန်တော်တို့ပဲပြန်ရောက်တဲ့အခါမှာလဲကိုယ့်ရဲ့ taste တစ်မျိုးကိုကပေးနိုင်အောင်ကိုကိုစူးစမ်းအောင်ပေါ့နော်ဆိုတော့အရင်တော့ကလည်းအရင်တော့ကပုံစံတစ်ယောက်လူကိုဝိုင်းပြုတ်ဆောင်ကြီးအောင်မြင်ခဲ့တယ်အဲဒီဘက်မှာလဲကိုယ့်အနေနဲ့ကြောက်လို့ရှိရင်တော့ဒါပြိတ္တတွေဟိုကြီးလိုက်တဲ့အချိန်မှာသူတို့အနေနဲ့တစ်ခုခုကြံခဲ့အောင်ကျွန်တော်ဘက်ကတော့အကောင်းဆုံးဖြစ်အောင်တော့စူးစမ်းအောင်ပေါ့နော်ဟုတ်ကဲ့ပါနည်းနည်းတော့ပြောပြအောင်ဒါကိုယ့်တစ်ဘလောက်တာဝန်ကြီးလဲကိုယ့်တစ်ဘလောက်တာဝန်ကြီးလဲဆိုတော့အဲဒီကိုရရဲ့လောမဲ့ character ကတော်တော်လေးဟွာဖြစ်တယ်ပေါ့နော် pressure များရယ်အဲဘာလို့လဲဆိုတော့ထွက်လာမဲ့အချိန်ကြရင်ဆိုပရိသတ်တွေရဲ့ feedback တွေကိုကြိုပြီးတော့မှကြောက်နေရပါတော့ဒါပေမဲ့လည်းဟိုဘယ်လိုပြောရမလဲဒီဝတ္ထုရဲ့ဒီစာရေးဆရာရဲ့ဖြစ်စေခြင်းတဲ့ character ပေါ့နော်ဒီတက်တက်ဆိုရယ်ကောင်မလေးကသူကဒီပရိသတ်တွေကိုဘာ message ကိုပေးချင်တာလဲပေါ့အဓိကအဲ့ဟာကိုပဲစဉ်းစားပြောမှပဲအဲအကောင်ဆုံးတရုပ်ဆောင်သွားဖို့စဉ်းစားထားရပါတော့ဘာလို့လဲဆိုကိုကသူပေးချင်တဲ့ message ကိုရောက်တဲ့အထိတရုပ်ဆောင်နိုင်မှရှိပြီမှာဆိုတော့ဟိုပရိသတ်တွေကိုတော့ကြိုပြီးတော့မှကောင်းချင်ပါတယ်နန်းနန်းက character ရလိုအပ်ချက်တွေရှိခဲ့လိုအပ်ချက်တွေရှိရဲ့ဆိုတော့
ချိန်မှာကြည့်ပြကြပါရှင်လို့ဟုတ်ကဲ့ပါဒါကျွန်တော်ဆိုတော့ဒီပါဆိုရင်တော့ polite ဖြစ်တဲ့ quality တက်နေတယ်ဟုတ်ပါဘူးလို့ချစ်များတဲ့ character ကြတော့ဟိုကကြတော့ဆက်ကြည့်တယ်အမဖြစ်ပါဘူးချစ်တာကတော့ဟုတ်ပါဘူးချစ်ကတော့ချစ်တတ်ပါလေတရားမလားဒါကတော့အပြင်မှာကြတော့လေဟိုဇလန်နီယာ character လိုမျိုးအပြင်မှာတော့အမြင်အကုန်ချစ်နေလို့တော့မရောက်ပါတော့ဒါတော့ဟုတ်တယ်ချစ်တာကတော့နှလုံးသားပါတယ်လူဆိုတော့လေဘယ်လိုပဲပြောချစ်တတ်ပါတယ်အရာတိုင်းကတော့မိုးလင်းရင်တော့တရားမလားဟိုမျက်စိဖွင့်တာနဲ့ဟိုချစ်တဲ့စိတ်နဲ့ကြည့်လိုက်ရင်အားလုံးကချစ်စရာကောင်းပြီလားလေဆိုတော့ချစ်တတ်ပါတယ်ချက်ချက်ဒီရဲ့ချစ်ကိုလိုက်နေတယ်ဘာလို့လဲ။ဒီရဲ့ချစ်ဒီကားထဲမှာဒီကားတူချစ်လို့ဒီကားထဲမှာတော့တူဟာဟိုဘယ်လိုပြောရမလဲ။ကိုကအရင်ချစ်ရတယ်လည်းမဟုတ်ဘူးပေါ့နော်။ဒီတိုင်းပဲ။ဒါပေမဲ့တူချစ်ကိုတော့မမိပါဘူး။တူကချစ်ကြည့်ရဲဆိုချစ်လို့ချစ်တော့တူကကြတော့ချစ်လို့ချစ်တော့မသိဘူး။ကျွန်တော်ကြအရင်ကိုဘယ်လိုပြောရမလဲ။တအားကိုလိုက်ချစ်တာ။ကိုလည်းရမ်းချစ်တယ်ဒါပေမဲ့နောက်တစ်ယောက်လည်းရမ်းချစ်တယ်နောက်တစ်ယောက်လည်းရမ်းချစ်တယ်ချစ်အောင်ပါပဲအဲဒါကတော့ဘယ်လိုလဲနောက်တစ်ယောက်ဆိုလို့ရှိရင်ဒီကားမှလည်းအတ္တကြီးတဲ့ပုံစံလေးနဲ့ပေါက်တယ်ဟုတ်ချစ်ကိုပဲကွာလို့ချင်တယ်ချစ်ဖို့အတွက်ပေါ့အပြည့်အနေနဲ့ကြတော့ဘယ်လိုလဲကွာအပြည့်အနေရောစင်ကျင်စင်ကျင်ပဲပေါ့နော်အဲ့အကြောင်းလေကိုကဒီဟာမှာနည်းနည်းအဲ့လိုမျိုးစိတ်ပူတာပါနော်ဘာဆိုတော့ကိုက်တာကဟိုကိုအပြင်ကပုံစံတိုင်းနည်းနည်းဟိုအေးအေးတို့အရှိရရိုက်ခဲ့တယ်လို့မျိုးအေးအေးလေးတို့ဟိုပြီးတော့အဲ့လိုနည်းနည်းတိမ်ငြိမ်အောင်ပေါ့အဲ့လိုမျိုးမဟုတ်ပါနော်ဒီမှာကျတက်တက်ကသူကအဲ့လိုမျိုးထက်မြက်တယ်သူကသူအေးအေးဆေးဆေးနေတယ်မဟုတ်မခံပေါ့နော်အဲ့လိုပုံစံမျိုးလေးဆိုတော့တော်တော်လေးတော့ကွာပါတယ်မခံသေးတဲ့ခုကြောင့်ဖြစ်သွားတာဆိုတော့ကိုယ်တိုင်ကတော့အဲ့လိုပဲဒီမှာစိတ်ပူတာငငယ်တော့တော့ဟုတ်တယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ဆက်ဆက်ထိမကန်ဖြစ်တိုင်းလည်းမကောင်းဆိုတာသိလာတာအဲ့လိုမျိုးဖြစ်တော့ပါဟုတ်ကဲ့ပါအဲဒီကားရဲ့ဇလန်သဘောနဲ့ရှင်းပြီးတော့ဒီဘက်ကဒီလေးတွေအကြီးကြီးတက်နေတယ်ရတယ်လူတွေရော message ပေးတယ်ငါ့တာပြည်အဲဒီကနေ့ရှင်မျိုးဆိုတာဒီရဲ့ဝတ္ထုပါဘောနော်သူပေးတဲ့ message ကိုကဒါ main ကလေးတွေပေါ့နော်ဒီတက်တက်ဆိုရဲကောင်းမလေးလို့ပုံစံမျိုးမဖြစ်ပါစေနဲ့ဆိုရဲရေချမ်းနဲ့ပေးရပါဘောနော်အာဒါဇလန်းတွဲထားလာတဲ့အချိန်ကျရင်ရောပြီးတော့ဒီဖတ်ပူရဲလူတွေအကုန်လုံးသိမှာပါအဲ့ပေးတဲ့ message ကတော့လေဟုတ်ဒါဆိုတော့ဇလန်းပြောပြောဒီချစ်ကြတာနောက်ပိုင်းမှာဘူရီတစ်ခါရောက်တက်တယ်ဆိုတော့ jacket ကောင်းလေးလို့မျိုးလို့ပြောဟိုအချစ်ရှိရတော့ကောင်းပါလေတဲ့မှာအချစ်ရှိတော့ဟိုလူစားနုပြိုတယ်လေတဲ့အချစ်ရှိမှနုပြိုရတယ်လူဆိုတော့ဒါပေမဲ့ဟိုဇလန်းကတော့ဇလန်းနဲ့မှအတိုင်းပဲပေါ့နော်အပြင်မှာတော့အဲ့လိုမျိုးကြီးအလောက်ချစ်များတာကြတော့လေမကောင်းဘူးပေါ့နော်ရင်းကြီးတော့တိတ်မချစ်နဲ့ပေါ့နော်ချစ်တော့ချစ်ပေါ့နည်းနည်းလျှော့ပေါ့ဒါပေမဲ့လေသူကရိုက်တာလိုမျိုးယောက်ျားလေးအကျိုးဟာရှိရဲ့နော်ရှိတော့ရှိရဲ့ရှားပါရှားကိုတော့မပါပါဘူးအဲ့ဒါကတော့ character နဲ့အဆင်ပြေတာဟုတ်သူခုနပြောသူချစ်တတ်တယ်ချစ်တတ်တယ်ဆိုလို့ပြောပြရပါတော့เนาะဒါပေမဲ့ချစ်တဲ့ပုံစံချင်းတော့မကွာတာပေါ့တယောက်တည်းကိုရမ်းချစ်တာ ਨੇ အများကြီးကိုအခုတယောက်တည်းအပြင်မှာကျတော့တယောက်တည်းကိုပဲပုံချစ်ချင်တာလေတည်ရမလားဒီထဲမှာကျနည်းနည်း sharing လုပ်ကြတယ်ချစ်တယ်ဒီမှာကျတော့အိမ်လာတော့လေအိမ်မှာတယောက်ကိုချစ်တယ်အပြင်မှာလည်းအပြင်မှာတယောက်ချစ်တယ်တယောက်ချစ်တယ်ဆိုတော့သူ့အနေနဲ့ကဒါချစ်မှာပဲလေသူချစ်ရတယ်ဒီမှာတော့သူချစ်ရမယ်လူကြီးဖြစ်နေဒီမှာတော့အဲ့လိုပဲကျွန်တော်လားဘာမှမပြောလဲဘာမှမပြောလဲအောင်ဟောပေါ့အဓိကဟိုဒီဇက်ကိုပေါ့နော်ဒီဆရာတော်ကြောင့်ဆိုင်ဝတ္ထုလေးတရားဖတ်ထားတယ်နောက်ပြီးအခုကျွန်တော်တို့ဒီ secret တွေကိုလည်းတရားဖတ်ရတယ်ပေါ့နော်ဇက်ပုံမှာပဲကိုကဇက်ကိုတစ္ဆာရှိရပါပေါ့နော်ဇက်ပုံမှာအဲညှောပြီးလိုက်သွားရုံပဲပေါ့နော်ပြီးတော့ဒီသုံးယောက်ဖြစ်တဲ့အတွက်ပေါ့နော်သုံးယောက်ပုံမှာချစ်တဲ့အချစ်တွေအချစ်ချင်းတော့မတူဘူးပေါ့နော်။အပြင်မှာဆိုလဲဒီ taste တွေကတစ်မျိုးစီဖြစ်ရင်ဖြစ်လိမ့်မယ်ပေါ့နော်။အဲဆိုတော့သုံးယောက်ဆိုတော့အဲကြီးငယ်လည်းမရွေးဘူးပေါ့နော်။ဆိုတော့ဒီမှာကြာလဲတအားကြီးတော့ဟိုကတော့တအားကြီးတော့ဟိုချစ်ပါဆိုပြီးတအားကြီးတော့အများကြီးတော့ဟောမဖြစ်ရပါဘူး။ဒါပေမဲ့ခုနပြောလို့ပါဇက်ကိုတိတ်ချဖတ်ပြီးတော့ဆရာသမားကြီးခိုင်းတဲ့အတိုင်းပေါ့နော်။ရှေ့ရလဲကိုယ့်ရဲ့ဝိုင်းကျိုးဆောင်ကြီးဟိုလုပ်ခဲ့တဲ့ဟိုမူရင်းလေးရတာလေးကိုပြိတ္တတွေမပြတ်သွားစေဖို့အတွက်ကျွန်တော်တို့ကတော့ပို့ပြီးတော့ပို့အားဆက်ရတာပေါ့နော်ဟုတ်ဟုတ်မိစလေးဇလလေးဟုတ်ထားလိုက်ထားလာလို့ရှိရင်အပိကြပါဘူးလို့ပြောကြပါရစေတကယ်ချင်းတယောက်တက်နိုင်ဆုံးကောင်းဆုံးကျွန်တော်လည်းချစ်များဆိုကျွန်တော်လည်းအများကြီးချစ်ပါလို့ကျွန်တော်တော့တော်တော်မှကြီးရတာတာတာ